Kesu Tuli de Gongo Pakombo ma tintare sude Po ne piagalia Teiko ma jinuzia gongne Tinkedar the cool pipare Govit jamu dukayao nere du a lungo Gong no do timpsite krito piaha Pakombo ma tesong bido tabasi Yet we ladwe Jan Yang Bido Chinoto Ye Gakwe Song Shao Musigo Gabajigo Anan Tajayao Dine Tinoga Gong no Tu Tin Ye Mianago Ayum Piu Kaine Nia Dambi Miamiama Nane Ayum U Niao Lin Lababi Italy do lo nangama di yoga po coronavirus a lu de sia win dwe aba we atet dwe go phesi bi nau te min ha nau sou ni bi lo yu sa ya ba me di nangan no dwe ma kaung no to chein chwa yauk la ba bi nangan mya mya ha paik sou ni de nia ni a che nia ni bi de nau Maratana come Lord Jesus Otakin Jwala Bahalu Takene Jurudu Sudan Jaya Kauno do Tinye Tinki Daha The Kebe Jurudu Saint Lungu Swesau Mare The Kezu Uligu Bakumba Ma Dintare Sure Ubamaha, Tiatkea, Trudu to Uzigo, a dreamer, unconditional love, Chite Lu, Pobiavare, the Mahau, the Metiti, the Metima, Tune, Tuti, John, Ubama, Naitara, Trudu, the Shaolu, Triavare, Yisa Tare, Salangu Yitare, Bokuga. Yungji Jim Yazwa ne Sudan Tare. Natural Salan Sure Kamaleve, the Salan set Dongo, Tunu Taka Takane Sunivare. Tower of Yadi, Nai Tu Chain Chidamui, Nadi Siemakaya, Nadi Lone de Mishi. Gay, they mean a Jayduando Giantema. Chao Doya Dole, Be Andre Go Machaupa, a Jamuga Kuro di Geno near to Shiramui, Landan Dor near Down Wiro di Genogo Chanda Siramubai, the Cha Chingalate, Good Lumu Ma, Lumu Nirima, Gondo to Tinye Po Ubamaha, Aluntia Ma. Silio Tessai Male Yazubom Yazwa to do Piajangu Lajare Kofika Piajang Dagau Beitare Dabime Chinoto Yen Nalunda Dagau do Bedoma Beinai Swami Shiva Dine Gauno to Taint the Kizuha to Torigo Laisha. Chinu tu ye ei ma, mi da su ri tu ma, tu la tu ni, ne pu tu du tu, la tu ni le, le kama, ju su ba, u ba le, tu pia la ni le, tao ne tu chen ha, yao ni le tu ri gu tu xia le, kian su gu lai biao ge le, gao no tu chen ha. To goes a go gong who target Biro, young need a do the gong who shattered. The Kalitru Sinza Jare, young need a do the gong who shattered, Kama, Janikere goes a go gong at Chantai, goes a go gong at Babshito Amele. That's true, yeah, do ya the Kadili. Gong no do team to barge in the ringo, to look Kali Jara, Lucho Biro Dwanine. Yau Nira, we Yau Nira,
ngezongdego uza bebare surao tren pejine piana re luri dwe siawe lure chamare nikaune luri dwe siawe mlude babu ilo covid a chain the choha ayaya go tantea boa biro mejine pia be ma yau nile ตัวฤาเปี่ยวดาหมอบูก้าวเนี่ยตัวฤาสีก็นี่เปี่ยวนี่ล่ะรู้ตะชู่ก็เอ้ปุษสาเนี่ยตัดฉินญาเลยเคซูอ่ะเปี่ยวนี่แหละตัวเฉิงไม่หุบบ่าวตัวหาดันยายะทาได้ Kau no tu ceng pon uba maha, kezu di mimi korai dan ya dan jenne pinne birena kuta jin pini re tamaro jiba. Christ is a wounded healer. Jiba chenodo dwe kasin boma ati kan birena chenodo ku kuta ni re. Tampi tru pyoge dulu. ကျွန်တော်တို့ကိုရွှေငွေနဲ့ပိုက်ဆံပစ္စည်းတွေနဲ့ကဲထားတာမဟုတ်ဘဲနဲ့ဘာအပြစ်မှမရှိတဲ့အညစ်အကျင်းနဲ့ကင်းစင်နဲ့သိုးတငယ်ခရစ်တော်ရဲ့အသွေးတော်နဲ့ရွေးနှောက်ပြီးတော့ထားတယ်ဆိုတာကျွန်တော်တို့သိမှတ်ကြပါလို့တရားရပြီးကုသပေးနေတဲ့သိုးချင်းဟာဒီနေ့ โควิดโยคะเตียนเนี่ยทุกข์ขันธ์เนี่ยได้ตัวเนี่ยอจุรุရှိပါတယ်ဒုက္ခခံယူနေတယ်ဒီတခေစုပဲโควิดโยคะเตียนเนี่ยပေးมาရက်ပြီးတော့ကြီးရှုနေတဲ့ဇမ္မာရေပုဂ္ဂိုလ်တဲမှာလည်းပဲရှိတယ်ပရိုဖက်အဇေကီယေအခန်းကြီး 36 မှာကျွတ်တို့ဖတ်ကြတယ် ตุกฤทาแก่เดงาดีอโยโจตอตู้โกอวิเนซีมีอาเนตอตู้โกอาภิเปมีขาเปลี่ยนเลยพี่เด้อเนาะจตุอนีเนี่ยจำมายิอลุตมะเมียอมุรอสอนเมียโกตริยาจะบาเดจีซุติมาเดดิเนตรุหา ကောင်းသောတိုးချင်းများဖြစ်ကြတယ်သူတို့ထဲမှာသခင်ယေရှုရှိတယ်သခင်ပြောခဲ့သလိုကောင်းသောတိုးထင်းဟာတိုးများအတွက်အသက်စွန့်တယ်ဆရာဝန်တွေထဲမှာသခင်ရှိတယ်အခဏလောက်စဉ်းစားကြအောင်အီတလီအမေရိကမှာကိုဗစ်လူနာများကိုကြည့်ရှုရင်ဆရာဝန်များသူနာပြုတယ် ยาไล่ฉีดပြီးတော့တေဆုံးခဲ့ရတယ်อิตาลีမှာဖုန်းတော်ကြီးသူတော်စင်စစ်စာတွေတရားကြော်သေးပြီးတော့လူနာများကိုဆောင်းရှောက်ရင်းနဲ့သူတို့ပါတေဆုံးကြရတယ်ဒါဟာဒီခေတ်မှာဒီရက်မှာဒီအချိန်မှာကောင်းသောသူချင်းများဖြစ်ကြပါတယ်ကိုဗစ်ဟာနိုင်ငံများများကို တေမင်းရဲ့ဂျိုင်ဝမ်တဲမှာလုတ်ပလိုက်တယ်။The Valley of Death လူ၃000ကျော်အသက်ဆုံးရှုံးခဲ့ရပြီ။လူအသက်ဟာပြက်လွယ်တယ်အထီမခံနဲ့မခိုင်ခံပါလား။တို့တို့အားလုံးကြောက်ရွံ့နေကြတယ်။ ကဘာမှာတော်တော်များများဟာအိမ်မှာအခန်းထဲမှာပုန်းနေကြတယ်လူတွေများပြီးတဲ့နောက်လူတွေအယိုးတွေပုံထားတဲ့ဂျိုင်ဝမ်းနဲ့တူပါတယ်အမောင်တူတဲ့ကြားပြီးတဲ့နောက်ကျွန်တော်တို့အတွက်ဘာသတင်းစကားယူကြမလဲအဇက်ကီယဲလ်အခန်းကြီး 39 ခုမှာဖျားရှင်ကအဇက်ကီယဲလ်ကိုအယိုး 6 တင်နဲ့ပြည့်နေတဲ့
ဂျိုင်ဝမ်စီခေါ်လာတယ်အယိုးတွေအသက်ရှင်မှုလူတွေပြန်ဖြစ်ဖို့ရအတွက်အမိတ်ပေးခိုင်းတယ်အယိုးချောက်တွေကအသားအကြီးအကျော်တွေဖုံးလာပြီးတော့လူသေးတွေဟာအသက်ရှင်လာတယ်ဒီယူပါယုံရဲ့တရင်အခြေခံကဖျားရှင်ဟာကျွန်တော်တို့နဲ့အတူရှိတော်မူ သူရှိတဲ့အခါကျွန်တော်တို့အားလုံးဟာအသက်ရှင်ကြရတယ်အခင်ဖျားရဲ့ဝိညာဉ်တော်ဟာကောင်းသောသိုးချင်းဖြစ်ပါတယ်သိုးချင်းကောင်းကောင်းတဲ့သိုးချင်းစိတ်ဓာတ်ဝိညာဉ်ရှိရင်မကောင်းဆိုးဝါးဟုသမျှဗိုင်းရပ်စ်အပါအဝင်ကျွန်တော်တို့အောင်မြင်ကျော်လွှားနိုင်မယ် ခေစုပြန်လဲကြွပြီးတော့ကျွန်တော်တို့တူးစီတဲ့ကိုအသက်ဝိညာဉ်မှုတ်သွင်းပေးနေပါတယ်ဒီနေ့ကျွန်တော်တို့ရဲ့ကောင်းဆောင်များကောင်းသောသိုးချင်းဖြစ်ဖို့လိုအပ်ပါတယ်ဒီနေ့ဥစ္စာကိုလုံးကျွယ်ဝတဲ့သူများမရှိစင်းရဲသားအပေါ်ကောင်းသောသိုးချင်းဖြစ်ကြရမယ် စေပညာရှိများကောင်းသောသိုးချင်းဖြစ်ဖို့လိုအပ်ပါれ။ရန်ပုံကြီးများဟောဆရာတော်လက်အပါဝင်ပေါ့သူတော်စင်များကောင်းသောသိုးချင်းဖြစ်ကြရပါမယ်။အချုပ်အားဖြင့်ဆိုလို့ရှိရင်ခရိယံဘာသာဝင်တိုင်းပုဂ္ဂိုလ်တိုင်းတူးမကြံကောင်းသောသိုးချင်းဖြစ်ဖို့သခင်ဖျားဖိတ်ခေါ်နေတယ်။ ကျွတ်တို့ရဲ့မေးပဝင်းချင်းမြို့တွင်ရွာတွင်မှာလူတွေပျောက်ဆုံးနေတဲ့လမ်းရှာမတွေ့တဲ့သိုးတွေဖြစ်နေတယ်ကိုကိုကိုပဲကာကွယ်စောင့်ရှောက်တာလွန်ကဲတာမဟုတ်ဘဲနဲ့ဒုက္ခရောက်နေတဲ့သူများနဲ့စိတ်တဝန်းတစ်လုံးတစ်ဝန်းဒီနဲ့လူအပ်တာတွေကိုကူညီဖေးမကြရအောင် ညနေရက်ွက်တွေမှာအသင်းတော်ဟာနေရာတွေပေးနေကြတယ်လူအပ်တဲ့ပစ္စည်းအတတ်နိုင်ဆုံးရရရောရောနဲ့လူနေကြပါတယ်မြန်မာပြည်မှာရှိတဲ့ခရိယာများဟာကောင်းသောသိုးချင်းဖြစ်နေကြတယ်ဆိုတာဝန်တာဆရာပါအစားအစာပစ္စည်းဝေပေးနေကြတယ် ဂျမားရဲ့ကြီးစုသူများအတွက်အကွဲကဝတ်စုံများကိုသူတော်စင်စစ်စတာများကချုပ်ကူပေးနေကြတယ်။ကော်မတီဖွဲ့ထားပြီးမြန်မာပြည်မှာရှိတဲ့ညီအကိုမောင်နှမများအတွက်လူအပ်တာကိုဖြည့်ဆွတ်နေကြတယ်။ကိုညီအကိုများရဲ့လူအပ်ချက်တွေကိုအာရုံပြုတဲ့အခါမှာကျွန်တော်ဟာ ကောင်းတဲ့သိုးချင်းဖြစ်ပြပါတယ်။ဘေးရန်တွေဆက်ရောက်တိုင်းကျွန်တော်တို့အတူတူလာရောက်ပြီးတော့ဆူယုံကြတယ်။2008နာဂစ်အချိန်မှာမှတ်မိပါတယ်။ခရိယာများဟာဗုဒ္ဓဘာသာရွာတွေမှာအစားအစာပစ္စည်းလိုက်ဝေကြတယ်။ဗုဒ္ဓဘာသာဝင်များဟာလည်းပဲဗုဒ္ဓဘုန်းကြီးတွေအပါအဝင်ခရိယာရွာတွေမှာ ကေစေကြီးလောက်ကြတယ်ကျွန်တော်တို့ရဲ့မတူချာနာမှုကိုမေ့ပြစ်လိုက်ပြီးကျွန်တော်တို့လူသားအချင်းချင်းပူးပေါင်းကြတယ်တနာကျင်နာချင်းဟာကျွန်တော်တို့အားလုံးရဲ့တူညီတဲ့ကိုယ်ွယ်ဘာသာတရားဖြစ်ပါတယ်တနာကျူနာဟာမွန်မြတ်ပြီးအဖို့မပြတ်နိုင်တဲ့ယန္နာဆိုတာ ကောင်းသောသိုးချင်းခရစ်တော်ဖျားကတွင်တင်ပါれ။သိုးချံတဲ့မဝင်တဲ့အခြားသိုးများလည်းရှိသေးတယ်။အဲ့ဒီသိုးများကိုနားဆောင်ခဲ့ရမယ်။သူတို့လည်းငါစကားကိုနားထောင်ပြီးသိုးချံတစ်ခုသိုးထင်းတစ်ပါးရှိရမယ်လို့ယောဟန်အခန်းကြီး10မှာ ဒီယောဂဘုရား This virus
does not discriminate. Kwe chabi sasana mashiu. Be bada maso, be lumio maso mashang. Te te mwe mwe, lurango, to pao tai kai bada. Kuwe tundu, si yong jare. Aloe yandu tkudigo yin sain jare. ये चीमा अच्छे ने कोई चाबी रो ससायरे अच्छे महोदाव कोविड जामु दुखा याव निरे तू आलू हा कोये निको मनमा यिन चामिया पिचावारे आलू बावे ने आलू ने साइने सुरा कि ये सुये अच्छे म्योपी बारे John drink water siya tamay de ma. Birikan tamaraji Abraham Lincoln ko. Miyotami duwa. Tamaraji tiringang jabi la. Now song pidwin sipwe ma. Chinudu peka siya cha song biro. Yandu beka na tao kone ya song ne li jare ke kaung che ba lo pyo de tamara ba pyo de so kaung che ba kaung na le lu bang 350 song shou ma de e chima myo thami ya no Mr. President di lo ma twet ya bu tamara ji चलो बेका शिया बे सोंग शोंग ने इमे मैडम कबाजी का तीन नलोंदा छे चीमा वाले गांव नो दूठे यह आलों को चोंगे तुंठा रे यंदु बे पी पी सिं सिं दे दे बत दे कुन्ही कुम्या पी दे सुया तमरोगा नसे जा रे ए बेका तोंसे जा रे आलो नासे सलोंगा आलोंगा कुने बत्ते पारे आलोंगो ठे तुइन ठारा चनुरु सीमा कानो तोठे इंपी पारे कानो तोठे हा चनुरु अट्वे अत्ते को सोंबीरो सेनेशी रे ना तोम्या अट्वे ငါအသက်ကိုဆွနာမယ်ကျွန်တော်တို့ရဲ့မျက်စိထဲမှာမျက်ရည်တဝဲဝဲနဲ့ဆရာဝန်သူနာပြများကိုကြည့်ပြီးတော့သူတို့တွေဟာကိုမသိတဲ့လူတွေကိုပြုစုနေကြတယ်ကိုဗစ်ကြောင့်မို့အသက်ဆွန်စားရတယ်ဆိုတာသိကြတယ်ဒီပုဂ္ဂိုလ်တွေဟာကောင်းသောတို့ထင်းများပါ ခရစ်တော်ဖျားသူ့ချင်းမကသူ့အချင်းရောက်လာတဲ့အခါမှာသူဟာသိုးလဲဖြစ်တယ်ဖျားရှင်သိုးငယ်တော်ကိုကြည်လောလို့ယောဟန်ဗပ္တိစတာကြီးညားတယ်ဖျားရှင်သိုးငယ်တော်ကိုကြည်လောလောကပြစ်ကိုယူပြစ်သောသိုးငယ်တော်ကိုကြည်လောခေစုကောင်းသောသိုးချင်းပူဇော်ခံရမယ့် တုတ်တငယ်တော်အဖြစ်နဲ့မတုတ်မဆုတ်ဖဲနဲ့ပူဇော်ခံတယ်နောက်လိုက်များကိုသူကိုယ်တိုင်မလုတ်တာကိုမလုတ်ခိုင်းဘူးငါကိုဆရာလို့ခေါ်တဲ့သခင်လို့ခေါ်တဲ့မှန်တယ်ငါဥပမာပြတယ်အဲ့ဒီအတိုင်းပဲလုတ်ကြပါဆိုပြီးတဲ့နောက်ခြေဆေးပြတယ်တန်ယောဟန်ဆက်သုံးအခန်းကြီးဆက်သုံးမှာယာမင်းကြီးဖရန်စစ်အရှင်သူမြတ်များဟာလည်းပဲ ကောင်းသောတို့ထိမ်းမှာဗက်တီကန်ကြီးလော့ကဒေါင်းပြီးတခြားနီလာနဲ့ယဟမင်းကြီးကကောင်းသောတို့ထိမ်းဖြစ်တယ်ဆိုတာပြတယ်နေစီအမိခံရတဲ့သူတွေကိုတတိယတယ်အကျဉ်းသမားများကိုတတိယတယ်ကိုဒေတာအင်ညာကိုစွန့်ပြေးရတဲ့သူများစစ်ပြေးဖို့ဒုက္ခတဲ့များကိုတရက်မကြံဘူးဆွေးဝါနဲ့ဒုက္ခရောက်နေသူများကိုတတိယတယ်ဩဝါဒမိန်ကွန်းပေးနေပါတယ်
covid jaw chu tu ba tri mu de le do ha wi nyin yi ha ma bla a khon phit ni le so da ti la de tu u ne tu sat san yi ma bla a nit ma shi bu so da ti la de di po ha chu a mya a twe atta sait ko bwa si de atta sait ne ko ye long chong ya ko be a sait tu mya ko naw to su naw ma naw de myo phit si de na song tia si ne kha ma yu na sait ne tu de ba ko saung shao tu mya ko to mya tu ro ha a nge song daw tu mya ko saung shao pe de twa chaung mo takhin a twe lut pe da ne atu tu be chat tu tha mya phit de to mya lu kho pi de naw si ne ni ma nya bae ma tha me တချို့ကိုစိတ်များကိုတကူကောင်းအတ္တရှိတဲ့သူများတပါးသူအတွက်အချိန်မရှိဘူးဤသူတွေကြတော့သာဝရမိတံကိုသွားရမယ့်လူတွေအတွက်ဘယ်ဘက်မှာထားတယ်ဒီနေ့သခင်ခေတ္တကသူထင်ကောင်းကကျွန်တော်ရဲ့အိမ်တကားနာမှာမတ်တက်ရပြီးတော့သင်ဟာသိုးဖြစ်တယ်သင်ဟာသိုးဖြစ်တယ်သင်ဟာစိတ်ဖြစ်တယ်ဆိုပြီးတဲ့နောက်ခွဲခြားပြောပါလိမ့်မယ်အခင်ခရစ်တော်မပြောခင် COVID-19 ကပြောနေတယ်ခွဲခြားထားနေတယ်ဘသူဟာသိုးလဲဘသူဟာစိတ်လဲဒီလိုမျိုးနောက်ဆုံးနေ့မတိုင်ခင်မှာဘုလက်တလုံးအသက်ရှင်နေတဲ့အခါမှာကောင်းသောသိုးချင်းတရားသူကြီးနဲ့ကျွန်တော်တို့အတူတူနေနိုင်ပြီးတော့ကျွန်တော်ရဲ့အတ္တစိတ်များကိုဖယ်ရှားပြီးတန့်စင်တဲ့စိတ်နဲ့ကျွန်တော်အများအတွေ့ဦးစားပေးပြီးတဲ့နောက်အတူတူခရစ်တော်နဲ့နေနိုင်ဖို့ရန်အတွက်ကြိုးစားသွားကြရအောင်အားလုံးပေါ်မှာဖျားရှင်ရဲ့ကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်